င်္ဂလာပါရှင် VOA TV သတင်းလောအစီအစဉ်ကကြိုဆိုပါရစေ VOA TV စီစဉ်ဒီကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်နေပါပြီရှင်ဒီနေ့2021ခုနှစ်နှစ်လပိုင်း22ရက်နေ့မှာနှစ်ငါးလုံးအထူးထွေတပိတ်အဖြစ်တနိုင်ငံလုံးအတိုင်းအတာနဲ့လှုပ်ရှားသွားကြဖို့ဆန္ဒပြသူတွေကပြီးခဲ့တဲ့ရက်ပိုင်းတွေကနှိုးဆော်ခဲ့ကြသလိုဒီကနေ့မှာရန်ကုန်မန္တလေးမြို့ကြီးတွေအပါအဝင်နိုင်ငံအနှံ့မြို့ရွာတွေမှာဆန္ဒပြပွဲတွေပိုပြီးတော့အားကောင်းခဲ့ပါတယ်အနာပိုင်တွေဘက်ကလုံခြုံရေးပုံပုံတင်းကျပ်တဲ့ကြားမှာကိုပဲရန်ကုန်မြို့မှာဆန္ဒပြသူတွေတိတ်နေချီစုဝေးခဲ့ကြတာပါကျွန်တော်တို့ပြည်တော်စုလွတ်တော်ကိုစားပြုကော်မတီဖြစ်တဲ့ရွေးကောက်ခံ NRD အမတ်တွေနဲ့ဖွဲ့စည်းထားတဲ့ CRPH ကော်မတီကနေပြီးတော့ကျွန်တော်တို့လှုပ်ဆောင်စရာရှိတဲ့ကျွန်တော်တို့လွတ်တော်လမ်းကြောင်းနဲ့တစင်ချင်းစီသွားနေပါတယ်သွားနေတဲ့လမ်းကြောင်းမှာကျွန်တော်တို့ဒီနေ့တက်ရောက်လာတဲ့တပိတ်ပေါင်းဆန္ဒပြတဲ့ဖွဲ့တွေအားလုံးကဒါနဲ့တောင်ပါဝင်နေဆိုတဲ့အကြောင်းကျွန်တော်ပြသနိုင်ခြင်းဖြစ်ပါတယ်ခင်ဗျာနိုင်ငံတို့ဒီနေ့ဆန္ဒပြရဲ့ချက်ဆိုတော့လေကျွန်တော်တကယ်ချင်းနေလေဟိုဘယ်မှာဆက်အနာရှင်အောက်မှာမတည်ချင်ဘူးဘယ်ရောကျတော့ဓာတ်စာအဖြတ်ခံပြီးတော့တို့လာပြတယ်ဟိုဓာတ်စာအဖြတ်ခံရတာဘာမှတော့မဖြစ်သွားဘူးလေဆက်အနာရှင်အောက်မှာနေပဲဆိုကျွန်တော်တို့တသက်လုံးသူများတကသူတို့ရဲ့ကြုံမွားတဲ့နေရာပါလေဆေးဥချုံမှုစန့်ကျင်ရေးနှစ်ငါးလုံးထွေထွေတပိတ်ဆင်နွှဲမှုဆန္ဒပြသူတွေကစော်ထားတဲ့ဒီကနေ့မှာအနာပရိဘက်ကဆန္ဒပြသူတွေခြိတက်ရာလမ်းကြောင်းတွေကိုကြိုတင်ပိတ်ဆို့တာနိုင်ငံကတန်ယုံတချို့အပါအဝင်ဆန္ဒပြသူတွေစုဝေးဆန္ဒပြကြတဲ့နေရာတွေမှာလုံခြုံရေးပုံမှုတင်းကျပ်တာတွေလုပ်တဲ့တိုင်အောင်ပြည်သူအများကတော့နောက်မဆုတ်ပဲဆက်ပြီးတော့ဆန္ဒပြနေကြတာပါရန်ကုန်မြို့ရဲ့အဝင်တန်လင်းတရားနဲ့ဗော်လီတရားတွေမှာအနာပရိဘက်ကဒီမနေ့ကညပိုင်းတုန်းက12ဘိန်းတွဲကားတွေလာချထားပြီးတော့လမ်းတွေကိုပိတ်ဆို့ထားခဲ့ပေမဲ့ဒီကနေ့မနက်ပိုင်းမှာဒေသခံတွေကလူဝင်အားနဲ့တွန်းရွှေ့ပြီးတော့ဖယ်ချခဲ့ကြပါတယ်ဒီနေ့ရန်ကုန်မြို့တွင်းကနေရာတချို့မှာလုံခြုံရေးတပ်ဖွဲ့တွေကလူစုခွဲဖို့ကြိုးစားပေမဲ့လို့ဆန္ဒပြသူတွေဘက်ကရှောင်ခဲ့တဲ့အတွက်ထိတ်တန့်ရင်ဆိုင်တွေ့တဲ့အထိတင်းမာမှုမျိုးတော့မရှိခဲ့ပါဘူးရှင်။နှစ်ငါးလုံးအထိတ်အမှတ်နိုင်ငံတဝန်းအာဏာသိမ်းမှုဆန့်ကျင်တဲ့လူလူလှုပ်ရှားမှုမှာနေပြည်တော်မှာလည်းလူတွေထောင်တောင်းချီပါဝင်ခဲ့ကြပါတယ်။လုံခြုံရေးတပ်ဖွဲ့တွေတင်းတင်းကြပ်ကြပ်ချထားတဲ့ကြားကပဲစိုးရင်ကြောင်ရင်ရတဲ့ခစ်တခစ်ကိုအဆုံးသတ်ဖို့စော်အော့ချီတက်ခဲ့ကြပါတယ်။တချို့နေရာတွေမှာလုံခြုံရေးတပ်ဖွဲ့တွေရဲ့ဖမ်းဆီးမှုနဲ့ထိတ်တန့်ရင်ဆိုင်တွေ့မှုတွေရှိတယ်ဆိုပြီးမျက်မြင်သက်သေတွေ့တဲ့သူတချို့ကလည်းပြောပါတယ်ဒီတပိတ်စစ်ကြောင်ဘီလုံးကျတပိတ်လုံးမယ်လို့ဒါကြောညာဟိုလောက်ထားတာလေဘုံလုံးကလောက်ထားတဲ့ကဆိုဒါဟိုနိုင်ငံသားတောက်နေပါဝင်တင့်နေပေါ့နော်ပါလဲပါဝင်ရမယ်ဆိုတော့စိတ်နဲ့ပါဒါကြောင့်မလို့ဒီနေ့အလုပ်ပိတ်ပြီးတော့အခုတပိတ်မှာပါဝင်ဖြစ်တာပါရဲကားနေပြီးတော့နောက်ထပ်15ရက်လောက်ဆင်းလာ15လောက်ဆင်းလာတော့ကျွန်တော်တို့ဘာဖြစ်လဲဆိုတော့ဒီကာသမားလေးကိုမှန်ရခွဲမှလောက်တော့ကာသမားဟိုရခွဲမှကြောက်တော့မှန်ကိုရှာပြီးလိုက်ပြီးတော့အတင်းဆွဲထုတ်သွားတာကာသမားကိုအာကျွန်တော်တို့မြင်လိုက်တယ်အဲ့ဒီမှာထားစင်းတဲ့ချင်းကျွန်တော်တို့ဒီကို၄ယောက်ကအဲ့ဒီတမ်းပြီးဆိုင်ငယ်ဆိုင်ငယ်ကိုတက်ပြီးတော့အတမ်းပေါင်းပြီးပြေးရပဲကျွန်တော်တို့လည်းထိုင်စပိတ်ဆင်လွှဲမယ်ဆိုပြီးတော့ကျွန်တော်ဒီနားမှာအကောင်လုံးစုပြောကြတယ်သူပြောကြတဲ့ဘက်ကနောက်ကလည်းအားသုံးပြီးတော့ရဲတပတ်ဝင်နေပြီးတော့ဝင်ပြီးတော့ဖြုတ်ခွဲနေသူကရဲတပတ်တွေအဲ့တော့တရားများတယ်ပေါ့နော်အဲ့တော့ဖန်တာသီးတာတွေလည်းရှိတယ်ဒီကိဖန်စီတာတွေနဲ့ပတ်သက်လို့ယူအေကတီးခြားအတီဖြစ်ချက်တော့မရသိပေမဲ့လို့ဒီပြည်မနာဘက်ကဒေသခံတွေကတော့ဒီကိဖန်စီခင်ရတဲ့သူယာကနန်းလောက်ရှိလိမ့်မယ်လို့ပြောဆိုကြပါတယ်သတင်းလိုက်ယူနေတဲ့သတင်းတောက်တွေကိုလည်းဖန်စီပြီးကင်မရာတွေကိုသိမ်းဖို့လုပ်တဲ့အတွက်ထွက်ပြေးခဲ့ရတယ်လို့ကိုတိုင်ကြုံတွေ့ခဲ့ရတဲ့သတင်းတောက်တွေကလည်း VOA ကိုပြောပြပါတယ်ဒီကနေ့ရပိုင်းတော့ကဆနပြသူတွေအပေါ်မှာအကြမ်းဖက်နှိမ်နှင်းမှုတွေနဲ့ဖမ်းဆီးမှုတွေရှိခဲ့တဲ့မြစ်ကြီးနားမြို့မှာတော့ဒီကနေ့ဆနပြပွဲတွေဟာအရင်နေ့တွေကထက်လူလူပါဝင်မှုအများဆုံးရှိခဲ့တယ်လို့တပိတ်စစ်ကြောင်းမှာပါဝင်တဲ့သူတွေက VOA ကိုပြောပါရယ်မြန်မာနိုင်ငံအတွင်းဆနပြပွဲတွေအတွင်းဖမ်းဆီးထိန်းသိမ်းခံရတဲ့သူတွေဟာအခုဆိုရင်တော့640ကျော်ရှိသွားပြီလို့နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ကထုတ်ပြန်ထားပါရယ်ရှင်နှစ်ငါးလုံးအထိတ်အမှတ်လူလူထုလှုပ်ရှားမှုအနေနဲ့ဒီမန္တလေးမြို့ကန်တွေဒီကနေ့မနက်ပိုင်းမြတောင်ချောင်းအပြင်တခြားဆုရဲ့အသီးသီးကနေစုဝေးပြီး88လမ်းဒိုင်းမွန်ပလာဇာရှိမှာစုဝေးထိုင်တဲ့ပိတ်ဆင်နွှဲခဲ့ကြပါတယ်ပြီးခဲ့တဲ့သတင်းပတ်ကလုံခြုံရေးတပ်ဖွဲ့ဝင်တွေဘက်ကလူသေးဆုံးတဲ့အထိအကြမ်းဖက်ဖြိုခွင်းတာတွေရှိခဲ့တာကြောင့်မန္တလေးမြို့ကန်တွေပိုးပြီးတော့ညင်ညင်ညွတ်ညွတ်အင်အားပြတာလို့ဆန္ဒပြသူတွေကပြောပါတယ်ကျွန်တော်တို့ရက်ွက်တွေတိုင်းမှာအခုမန္တလေးမြို့ပေါ်ရှိတဲ့ရက်ွက်တိုင်းကအိမ်တိုင်ရာရောက်အိမ်လူအစီအကုန်ထွက်ကြတယ်ဈေးတွေအလုံးပိတ်ကြတယ်ဘာဒီဘာဖြစ်လို့လဲဆိုတော့ကျွန်တော်စစ်အာဏာသိမ်းမှုကိုကျွန်တော်တို့အလုံးမရှိဘူးနောက်တစ်ခုဒီကျွန်တော်တို့ပေးထားတဲ့ဗုတ်တွေကိုကျွန်တော်တို့ပေးထားတဲ့ကျုပ်မဲတွေကိုဒီစစ်အာဏာသိမ်းကောင်စီကမတရားလူယူသွားတယ်ဖျက်ဆီးခံရတယ်လို့ကျွန်တော်တို့ယုံကြည်တယ်ဒါကြောင့်ကျွန်တော်တို့မန္တလေးမြို့ကမြို့သူမြို့သားတွေဒီဒါကြောင့်
်လည်းလမ်းပေါ်ထွက်လာရခြင်းနဲ့ဖြစ်ပါတယ်။ထောင်တောင်းချီတဲ့မန္တလေးဒေသခံတွေရဲ့တပိတ်စစ်ကြောင်းတွေဟာသိပ္ပံလမ်းမကြီးတလျှောက်လှည့်လည်ချီတက်ခဲ့ကြပါတယ်။စနပြပေါ်တွေမှာတန်ကားတွေလည်းပူပေါင်းပါဝင်ခဲ့ကြတာပါ။အစိုးရနဲ့ပူးပေါင်းမဆောင်ရွက်ရေးလှုပ်ရှားမှုအရာရုံးမတက်ပဲဆန့်ကျင်ဆန္ဒပြကြတဲ့အချိန်ထဲမှာဒီကနေ့ဈေးတွေဆိုင်တွေအကုန်လုံးပြီးပါလဲမန္တလေးမြို့မှာပိတ်ထားပါတယ်။ဒီထောတွင်းမှာပဲဒီထိမ့်သိမ့်ခံထားရတဲ့မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာစောမြင့်မောင်ကိုဒီကနေ့မန္တလေးမြို့အောင်မြေသာဆန်မြို့နယ်တရားရုံးမှာဗီဒီယိုအွန်လိုင်းကနေဒုတိယအကြိမ်ရုပ်ထုတ်ခဲ့ပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥပဒေအထောက်အကူပြုအဖွဲ့ဥပဒေပညာရှင်ဒေါ်ရွတ်နုအောင်နဲ့ဒေါက်တာစောမြင့်အောင်မောင်တို့အွန်လိုင်းကနေစကားပြောခွင့်ရခဲ့ပြီးစံမာရေးကောင်းမွန်တဲ့အကြောင်းပြောပေမဲ့လို့အသေးစိတ်ကိုတော့မသိရပါဘူး။ဒါတာစော်မြင့်မောင်ကိုအများပြည်သူကြားတည်ငြိမ်အေးချမ်းမှုပြက်ပြားအောင်လှုပ်ဆောင်မှုနဲ့တရားစွဲထားတာပါ။မန္တလေးမြို့တော်ဝန်ဟောင်းဒေါက်တာရဲလွင်ကိုလည်းအလားတူစွဲချက်905ခါခွေနဲ့မန္တလေးမြို့အောင်မြေသာဆန်မြို့နယ်တရားရုံးမှာတရားစွဲထားပါတယ်ရှင်။ဆနပြဝရီအပေါ်အင်အားသုံးဖြိုခွင်းမှုတွေပိုထိုးလာပြီးထိခိုက်ဒဏ်ရာရမှုတွေသိဆုံးမှုတွေရှိခဲ့ပေမဲ့အာဏာသိမ်းမှုစန့်ကျင်လှုပ်ရှားမှုကတော့အရှိန်ရော့သွားမှာမဟုတ်ဘူးလို့ဆနပြသူတွေကပြောဆိုကြပါတယ်ဒီလိုတရားလက်မလို့တာမျိုးဒီသူတယောက်အနေနဲ့လည်းမခံနိုင်ဘူးဒါသားသမီးကိုပြောတာလားခွဲသားတယောက်အနေနဲ့လည်းမခံဘူးဘယ်မှာရလဲမခံနိုင်ဘူးတော့အခုဘယ်သူမှစိတ်မကြည့်ဘူးဒါပေမဲ့တော့အကြမ်းမဖက်ဘူးဒီတက်ပို့ပြီးတော့တောင်းခံပဲဘာအာဏာမှတို့အကုန်ဖိစံပဲမိန့်ဖန်တို့များအကုန်ဘာမှမလုပ်ဘူးလိုအပ်လို့ရှိရင်မနှက်ပြန်ထွက်ထွက်မယ်တစ်ပတ်ခါထွက်ထွက်မယ်တို့ဘလုံးမနာဘူးလက်နဲ့မရှိတဲ့ပြည်သူတွေကိုတသက်ပေါ့နော်အနိုင်ကျင့်တာဖြစ်တဲ့အတွက်ကြောင့်သူကျွန်တော်တို့လက်နဲ့မရှိပေမဲ့လေကိုတက်နိုင်တဲ့ဘက်ကပဲပေါ့နော်အာဏာရှင်ဆန့်ကျင်တဲ့မှာလေဆိုရပိုင် MRTV သတင်းမှာတော့မြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီနဲ့ NLD ကိုထောက်ခံတဲ့သူတွေကဝန်ထမ်းတွေကိုဖိအားမျိုးစုံပေးပြီး CDM လှုပ်ရှားမှုမှာပါဝင်လာအောင်လှုပ်ဆောင်နေတယ်။စနပြသူတွေကအစမ်းဖက်စုပူအောင်ကြွမှုတွေဖြစ်အောင်ဇက်တိုင်လှုပ်ဆောင်နေတာကြောင့်တည်ငြိမ်မှုရှိဖို့အတွက်လုံခြုံရေးတပ်ဖွဲ့တွေကဆောင်ရွက်နေရတဲ့အကြောင်းနဲ့လုံခြုံရေးတပ်ဖွဲ့တွေနဲ့ထိတိုက်တွေ့ရတာဖြစ်လာရင်လူအသက်တွေဆုံးရှုံးရလိမ့်မယ်လို့စစ်အုပ်ချုပ်ရေးကောင်စီကသတိပေးသတင်းထုတ်ပြန်ထားတဲ့အကြောင်းကိုတနင်္လာနေ့တုန်းကကြေညာခဲ့ပါတယ်။ကုလသမဂ္ဂအပါအဝင်အနောက်နိုင်ငံတချို့ကတော့အာဏာသိမ်းယူထားတဲ့မြန်မာစစ်တပ်အနေနဲ့ပြည်သူတွေရဲ့ငြိမ်းချမ်းစွာဆန္ဒပြမှုတွေကိုအကြမ်းဖက်နှိမ်နင်းတာတွေမလုပ်ဖို့တိုက်တွန်းထားသလိုယူလုံတဲ့သူတွေကိုပြစ်မှတ်ထားထိရောက်တဲ့အရေးယူမှုတွေချမှတ်သွားမယ်လို့လည်းပြောဆိုထားပါတယ်ရှင်။ဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာတနင်္လာနေ့ကဒီစတင်တဲ့ဒီကုလသမဂ္ဂလူခွင့်ရေးကောင်စီ46ကြိမ်မြောက်ပုံမှန်အစည်းအဝေးမှာတော့ကမ္ဘာနိုင်ငံတချို့မှာ COVID-19 ရောဂါတိုက်ဖျက်ရေးဆိုင်ရာကြိုးပမ်းချက်တွေကိုအကြောင်းပြုပြီးလူခွင့်ရေးချိုးဖောက်မှုတွေကျူးလွန်နေတဲ့ကိစ္စတွေအပြင်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းမှုနဲ့တခြားကမ္ဘာတစ်ဝန်းလူခွင့်ရေးချိုးဖောက်မှုဆိုင်ရာကိစ္စတွေကိုဆွေးနွေးခဲ့ကြပါတယ်။ Today I call on the Myanmar military to stop the repression immediately.Release the prisoners and the violence. Respect human rights. အကြမ်းဖက်နှိမ်နင်းမှုတွေနဲ့ဖိနှိပ်မှုတွေချက်ချင်းရပ်ဖို့မြန်မာစစ်တပ်ကိုတောင်းဆိုပါတယ်။အကျဉ်းသားတွေကိုပြန်လွှတ်ပေးပြီးလူခွင့်ရေးကိုလေးစားဖို့ပြီးခဲ့တဲ့ရွေးကောက်ပွဲမှာဖော်ပြခဲ့ကြတဲ့ပြည်သူတွေရဲ့ဆန္ဒတွေကိုလေးစားလိုက်နာဖို့တောင်းဆိုပါတယ်လို့ကုလသမဂ္ဂအထွေထွေမှုချုပ်အန်တိုနီယိုဂူတာရက်စ်ကဒီကနေ့ကုလသမဂ္ဂလူခွင့်ရေးကောင်စီမှာဗီဒီယိုနဲ့ပေးပို့တဲ့မိန့်ခွန်းမှာပြောဆိုသွားခဲ့တာပါသတင်းလေးပတ်ကြားကျင်းပဖို့ရှိနေတဲ့လူခွင့်ရေးကောင်စီအစည်းအဝေးကိုကရော့ကအခြေအနေတွေကြောင့်အွန်လိုင်းဗီဒီယိုကနေတင်ဆက်ကျင်းပတာဖြစ်ပါတယ်နိုင်ငံပေါင်း130ကျော်ကတာဝန်ရှိသူတွေလည်းအွန်လိုင်းကနေအဓိကပါဝင်ဆွေးနွေးဖို့စီစဉ်ထားပါတယ်မြန်မာနိုင်ငံရေးကိစ္စတွေအပြင်ဘယ်လာရုစ်ဗင်နီဇွဲလာ၊ Iran ၊ Congo သမ္မတနိုင်ငံ၊ Burundi နဲ့မြောက်ကိုရီးယားနိုင်ငံတွေရဲ့အရေးတွေကိုလည်းဆွေးနွေးဖို့ပါပါတယ်။တိတ်တန့်ပြစ်ဒဏ်ချမှတ်တဲ့ကိစ္စ၊နောက်ကလေးငယ်အခွင့်အရေးနဲ့မတန်ဆွမ်းသူတွေရဲ့အခွင့်အရေးတွေကိုလည်းအဓိကထားဆွေးနွေးကြဖို့ရှိပါတယ်။မြန်မာနိုင်ငံမှာအရက်သားဆွေးရောက်ကိုဖယ်ရှားပြီးနိုင်ငံရေးကောင်းဆောင်တွေကိုဖမ်းဆီးထားတာ၊စစ်တပ်ကအာဏာသိမ်းထားတာတွေကြောင့်ဖေဖော်ဝါရီလ12ရက်နေ့တုန်းကလည်းဗြိတိန်နဲ့ဥရောပသမ္မတရဲ့တောင်းဆိုချက်အရမြန်မာအရေးအထူးဆွေးနွေးပွဲတစ်ရပ်ကိုကုလသမဂ္ဂလူခွင့်ရေးကောင်စီမှဆွေးနွေးခဲ့ကြပါသေးတယ်။မြန်မာနိုင်ငံအတွင်းဥပဒေမဲ့ဖမ်းဆီးထိန်းသိမ်းခံရသူအားလုံးကိုချွင်းချက်မရှိအမြန်ဆုံးလွှတ်ပေးဖို့နဲ့ရွေးကောက်ခံအစိုးရပြန်လည်ဖွဲ့စည်းဖို့တောင်းဆိုတဲ့ဆုံးဖြတ်ချက်တရက်ကိုလည်းအတည်ပြုချမှတ်ခဲ့ပါတယ်ရှင်။မြန်မာပြည်သူတွေဟာသူတို့ရဲ့စန္ဒကိုအားလုံးသိအောင်ထုတ်ဖော်လိုက်ပြီးဖြစ်တဲ့အကြောင်းနဲ့မြန်မာနိုင်ငံရဲ့အခြေအနေကိုကဘာကစောင့်ကြည့်နေတဲ့အကြောင်းအမေရိကန်သမ္မတဂျိုးဘိုင်ဒန်ရဲ့မိန့်ခွန်းကောက်နှုတ်ချက်နဲ့ပုံကိုအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကမနေ့ကလူမှုကွန်ရက်မှာပြန်တင်ထားပါတယ်။နိုင်ငံသားရေးဝန်ကြီးအန်တိုနီယိုဘလင်ကန်ကလည်းမြန်မာနိုင်ငံမှာဒီမိုကရေစီနှိကျရွေးကောက်တင်မြှောက်ထားတဲ့အစိုးရကိုအာဏာပြန်လဲအနှင်းဖို့ကြိုးစားနေတဲ့ပြည်သူလူထုအပေါ်မှာအကြမ်းဖက်တိုက်ခိုက်မှုတွေကိုကျူးလွန်နေကြတဲ့သူတွေကိုအမေရိကန်ပြည်ထောင်စုကခိုင်မာတဲ့အရေးယူမှုတွေဆက်ပြီးတော့လှုပ်ဆောင်သွားမယ်မြန်မာပြည်သူတွေနဲ့အတူရပ်တည်နေပါတယ်လို့ဒီကနေ့ပဲသူ့ရဲ့ Twitter လူမှုကွန်ရက်စာမျက်နှာမှာရေးထားပါတယ်
မြန်မာနိုင်ငံအတွင်းစစ်တပ်ကအာဏာသိမ်းထားတာကိုစန့်ကျင်တဲ့ဆန္ဒပြသူတွေဒီကနေ့တနင်္လာနေ့22ရက်2လ2021တင်ငါလုံးအထူးတွေတပိတ်ကြီးပါဝင်ဆွံ့ရွေးဖို့အတွက်ဆော်ဩထားတဲ့အချိန်မှာပဲအမေရိကန်နိုင်ငံသားရေးဝန်ကြီးဘလင်ကန်ကအခုလိုသူ့ရဲ့ Twitter မှာရေးလိုက်တာဖြစ်တယ်လို့သမ္မတဂျိုးဘိုင်ဒန်ရဲ့မေကွန်းကောက်နှုတ်ချက်ကိုလည်းနိုင်ငံသားရေးဌာနရဲ့လူမှုကွန်ရက်မှာပြန်လည်ဖော်ပြထားတာပါဒီကောက်နှုတ်ချက်နဲ့အတူဖေဖော်ဝါရီလ10ရက်နေ့ကပြောခဲ့တဲ့သမ္မတဘိုင်ဒန်ရဲ့မြန်မာနိုင်ငံဆိုင်ရာမေကွန်းနဲ့ပြန်လည်ချိတ်ဆက်ဖော်ပြထားတာဖြစ်ပါတယ်မြန်မာနိုင်ငံကအာဏာသိမ်းစစ်တဲ့ခေါင်းဆောင်တွေနဲ့သူ့ရဲ့စီးပွားရေးလုပ်ငန်းတွေအနိုင်ငံမိသားစုဝင်တွေကိုချက်ချင်းတန်ခတ်ဖို့အုပ်ချုပ်ရေးအမိန့်အသစ်တရက်ကိုအမေရိကန်သမ္မတဂျိုးဘိုင်ဒန်ကဒီဖေဖော်ဝါရီလ10ရက်နေ့တုန်းကပဲလက်မှတ်ရေးထိုးထုတ်ပြန်ခဲ့တာပါမြန်မာနိုင်ငံတဝန်းဆန္ဒပြနေတဲ့သူတွေကိုအကြမ်းဖက်နှိမ်နှင်းတဲ့လုပ်ရက်တွေကိုလက်မခံနိုင်တဲ့အကြောင်းနဲ့ဒေါအောင်ဆန်းစုကြည်နဲ့သမ္မတဦးဝင်းမြင့်အပါအဝင်ဖမ်းဆီးထိန်းသိမ်းထားသူအားလုံးပြန်လွှတ်ပေးဖို့မြန်မာဒီမိုကရေစီရေးအတွက်နိုင်ငံတကာနဲ့အတူပူးပေါင်းပြီးဖိအားတွန်းမြေပေးသွားဖို့အတွက်လည်းသမ္မတဘိုင်ဒန်ကပြောဆိုထားပါရဲ့ရှင်မြန်မာနိုင်ငံမှာငြိမ်းချမ်းစွာဆန္ဒထုတ်ဖော်နေကြတဲ့သူတွေကိုလေးစားဖို့နဲ့အဲ့ဒီထဲကကလေးငယ်တွေကိုအကာအကွယ်ပေးဖို့နိုင်ငံပေါင်း100ကျော်မှာကလေးငယ်တွေအတွက်အကူအညီတွေပေးနေတဲ့ Save the Children အဖွဲ့ကြီးကတနင်္လာနေ့ကတောင်းဆိုလိုက်ပါတယ်။နေ့စဉ်ရက်ဆက်ဆန္ဒပြမှုတွေအတွင်းစနေနေ့ကမန္တလေးမှာအသက်18နှစ်အောက်လူငယ်လေးတဦးသေဆုံးခဲ့တဲ့သတင်းကြောင့် Save the Children အဖွဲ့ကြီးအနေနဲ့တုံ့လုံအံ့ဩခဲ့ရတဲ့အကြောင်းနဲ့ဆန္ဒပြသူတွေကြားကကလေးငယ်တွေရဲ့လုံခြုံရေးအတွက်စိုးရိမ်နေတဲ့အကြောင်းပြောပါတယ်။သေဆုံးသွားတဲ့ကလေးငယ်အပြင်တခြားသေးဆုံးထိခိုက်ဒဏ်ရာရသူတွေရဲ့မိသားစုဝင်တွေအတွက်ဝမ်းနေတဲ့အကြောင်းလဲအဖွဲ့ပြောခွင့်ရကပြောကြားလိုက်ပြီးငြိမ်းချမ်းစွာဆန္ဒပြခွင့်ကိုလေးစားကြဖို့နဲ့ကလေးငယ်တွေကိုအကောက်အွယ်ပေးကြဖို့တက်ဆိုင်သူအားလုံးအထူးသဖြင့်လုံခြုံရေးတပ်ဖွဲ့တွေကိုထက်မှန်တောင်းဆိုလိုက်တဲ့အကြောင်းပြောပါရစေ။မြန်မာနိုင်ငံဟာကုလသမဂ္ဂဗြိတိန်စာတမ်းပါကလေးငယ်ရပိုင်ခွင့်နဲ့နိုင်ငံတကာလူ့ခွင့်ရေးတွေကိုလိုက်နာဖို့စာချုပ်ချုပ်ဆိုထားတဲ့နိုင်ငံတကာနိုင်ငံဖြစ်တာနဲ့အညီကလေးငယ်တွေကိုအထူးကောက်အွယ်ဆောင်ရှားဖို့လဲတိုက်တွန်းလိုက်ပါရစေ။နေပြည်တော်ဆန္ဒပြပွဲအတွင်ဦးခေါင်းကိုအပြစ်ခံရလို့သိဆုံးခဲ့တဲ့မမြတွဲ့ခိုင်အတွက်ဇာပနာအခမ်းအနားနဲ့အောက်မေ့ပွဲအခမ်းအနားတွေပြီးခဲ့တဲ့သတင်းပတ်ကကျင်းပခဲ့ကြတယ်လို့ Human Rights Watch လူ့ခွင့်ရေးဆောင်ကြီးအဖွဲ့ကြီးကတော့ပြစ်ခတ်နှိမ်နှင်းခဲ့တဲ့ရဲကိုအရေးယူဖို့အတွက်တိုက်တွန်းနေပါတယ်။ Police killing is outrageous and unacceptable and there are no other words for it. The officer who pulled the trigger must be investigated, arrested and prosecuted.ဒီလိုရဲတပ်ဖွဲ့ကတပ်ဖြတ်တာဟာဒေါသဖြစ်ဖို့ကောင်းတယ်လို့လက်ခံနိုင်စရာမရှိပါဘူး။တခြားစကလုံးလဲရှာလို့မရပါဘူး။တနက်မောင်းဖြုတ်ခဲ့တဲ့ရဲဝန်ထမ်းကိုစုံစမ်းစစ်ဆေးဖမ်းဆီးပြီးဥပဒေအရအပြစ်အဝအရေးယူအပြစ်ပေးရပါလိမ့်မယ်။ဒါကသာဒီရဲရင်တဲ့မိန်းကလေးအထွတ်အမတ်မတ်ရရထိုက်ထိုက်တန်တန်ဂုံပြူမှုဖြစ်ပါလိမ့်မယ်။ဆိုပြီးတော့လူခွေရေးစောင့်ကြည့်လေးလာရဲ့အဖွဲ့က Phil Robinson ကပြောဆိုသွားတာပါ။မမြတွတ်ွဲ့ခိုင်တိတ်ဆုံးမှုနဲ့ပတ်သက်လို့ရဘာကြီးနဲ့ပြစ်တယ်ကြီးစစ်နဲ့ပြစ်ခတ်တယ်ဆိုတာထုတ်ပြန်ထားတာမရှိတဲ့အကြောင်းနဲ့စုံစမ်းစစ်ဆေးနေစေပဲလို့မြမဆိုရဘက်ကပြောဆိုထားပါတယ်။ဒါပေမဲ့လည်းသူ့ကိုကုသပေးခဲ့တဲ့ဆရာဝန်တွေကတော့ဦးကောင်းတဲ့ကထုတ်ယူလို့ရတဲ့ကြီးစံတစားကိုတက်တေကန်အဖြစ်သိသိထားတယ်လို့ပြောပါတယ်။မမြတွတ်ွဲ့ခိုင်တိတ်ဆုံးပြီးနောက်ထပ်မန္တလေးမြို့မှာလည်းလူတွေတိတ်ဆုံးတဲ့အထိအင်အားသုံးနေနေတာတွေရှိခဲ့တာကြောင့်ဒီလိုအင်အားသုံးတာချင်းကြောင်နှောက်ရတာတွေကိုလက်မခံတဲ့အကြောင်းကုလသမဂ္ဂအထွေမှုချုပ်အန်တိုနီယိုဂူတာရက်စ်ကလည်းသူ့ရဲ့ Twitter လူမှုကွန်ရက်စာမျက်နှာမှာရေးသားဖော်ပြထားပါတယ်။တချိန်တည်းမှာဆန္ဒပြသူတွေအပေါ်အကြမ်းဖက်တာကိုရက်ဆိုင်ဖို့နဲ့ဒီမိုကရေစီဖြစ်စဉ်ရှေ့ဆက်နိုင်ရေးအတွက်တောင်းဆိုတဲ့အကြောင်းဂျာမနီနိုင်ငံသားရေးယုံကလည်းမနေ့ကနေဆွဲတဲ့ကြေညာချက်ထုတ်ပြန်ထားပါတယ်ရှင်။ဆေးဥချုပ်ရေးကောင်စီရဲ့ကြေညာချက်တွေကိုအဓိကအသည့်သတင်းထုတ်ပြန်ပေးနေတဲ့တက်မတော်သတင်းမှန်ပြန်ကြားရေးစာမျက်နှာကို Facebook ကဖယ်ရှားလိုက်တယ်လို့မူဝါဒရေးရာကုမ္ပဏီပြောခွင့်ရ Rafael Frankel ကမနေ့ကပြောဆိုလိုက်ပါတယ်။In line with our global policies, we've removed the Topmadaw True News information team page from Facebook for repeated violations of our community standards. အစံဖတ်မှုဖြစ်အောင်ထိခိုက်နစ်နာအောင်ပလုံစော်ရဆိုတဲ့စီကံကိုအချိန်ချင်းချိုးဖောက်ခဲ့တဲ့အတွက်ကဘာတဝမ်းကျင့်သုံးနေတဲ့မူနဲ့အညီတက်မတော်သတင်းမှန်ပြန်ကြားရေးစာမျက်နှာကိုကျွန်တော်တို့ဖယ်ရှားလိုက်တာပါလို့ Facebook ကုမ္ပဏီပြောခွင့်ရကရိုက်တာသတင်းဌာနကိုပြောကြားခဲ့တာပါ။စနေနေ့ကဒီလုံခြုံရေးတပ်ဖွဲ့ဝင်တွေရဲ့လက်ချက်နဲ့ဆန္ဒပြသူ၃ဦးမန္တလေးမြို့မှာတိုက်ဆုံးခဲ့ပြီးတဲ့နောက်အခုလိုမြန်မာစစ်အစိုးရသတင်းထုတ်ပြန်ရေးစာမျက်နှာကို Facebook လူမှုကွန်ရက်ကဖယ်ရှားလိုက်တာဖြစ်ပါတယ်။တက်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လာရဲ့ Facebook စာမျက်နှာကိုတော့2018ခုနှစ်ကတည်းက Facebook ကဖယ်ရှားခဲ့တာပါ။ရခိုင်ပြည်နယ်မြောက်ပိုင်းမှာ2018ခုနှစ်တုန်းကစစ်တပ်ရဲ့အကြမ်းဖက်လုပ်ရက်တွေဖြစ်ခဲ့တဲ့အချိန်မှာ Facebook ပေါ်ကနေအမုန်းတရားအခြေခံတဲ့ရေးသားဖော်ပြမှုတွေသွေးထိုးလှုံ့ဆော်မှုတွေကို Facebook ကမတားဆီးနိုင်ခဲ့ဘူးလို့ဝေဖန်ခံခဲ့ရပြီးတဲ့နောက်မှာအခုလိုဆောင်ရွက်လာတာဖြစ်ပါတယ်။2020နိုဝင်ဘာရွေးကောက်ပွဲမတိုင်ခင်တုန်းကလည်းစစ်တပ်နဲ့မကင်းတဲ့နာမည်2နဲ့အကောင့်တွေစာမျက်နှာတွေကိုဖယ်ရှားခဲ့တယ်လို့ Facebook ကကြေညာခဲ့ပါတယ်ရှင်။မလေးရှားနိုင်ငံမှာလူဝင်မှုကြီးကြပ်ရေးဥပဒေအရထိန်းသိမ်းထားတဲ့မြန်မာနိုင်ငံသားတွေကိုနေရက်ပြန်ပို့ဖို့ကိစ္စခေတ္တဆိုင်ငံ့ဖို့တောင်းဆိုမှုတွေရှိနေတဲ့ကြားကပဲဒီကနေ့မလေးရှားနိုင်ငံအနောက်ဘက်ကန်ယူတန်းလူမှုစိတ်ကန်းကိုမြန်မာရေတပ်ကတင်မောတုံစီစိုက်ကပ်ထားပါတယ်
မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းထားတဲ့အချိန်နိုင်ငံရေးအရာမတည်မငြိမ်ဖြစ်နေတဲ့အချိန်မှာဖမ်းဆီးထိန်းသိမ်းထားတဲ့မြန်မာနိုင်ငံသား1200ကိုပြန်မပို့သေးပဲဆိုင်းငံ့ထားဖို့အခြေအနေကိုစောင့်ကြည့်နေတဲ့အကြောင်းကွာလာလမ်ပူမှာရှိတဲ့အမေရိကန်တန်ယုံကမြစ်တာရက်ခံထားတာပါဖမ်းဆီးထားတဲ့သူတွေကိုထုတ်ခတ်သည်များဆိုင်ရာကုလသမဂ္ဂမဟာမင်းကြီးရုပ် UNHCR နဲ့တွေ့ဆုံခွင့်ပေးဖို့အမေရိကန်တန်ယုံကတောင်းဆိုထားပါတယ်အဖမ်းခံထားတဲ့သူတွေထဲမှာချင်းတိုင်းရင်သားခရီးယန်ဘာသာဝင်လူနည်းစုတွေနဲ့ကချင်နဲ့ရှမ်းပြည်နယ်လိုပြည်ပခါဖြစ်ပွားနေတဲ့နေရာတွေကတိုင်းရင်သားတွေလည်းပါဝင်တယ်လို့ဒုက္ခသည်ဆောင်ရှောက်ရေးအဖွဲ့တွေကတာဝန်ရှိသူတွေကပြောပါရယ်ထိမ့်သိမ်းခံထားတဲ့မြန်မာနိုင်ငံသားတွေကတချို့ဟာဒုက္ခသည်အဖြစ်ကုလသမဂ္ဂရဲ့တရားဝင်အသိမဲ့ပြုခံထားရသူတချို့လည်းပါဝင်နေတာကြောင့်သူတို့ကိုကာကွယ်ပေးဖို့လိုအပ်တယ်လို့လူ့ခွင့်ရေးအဖွဲ့တွေကပြောဆိုနေကြပါရယ်နေရပြန်ပို့ဖို့ထိမ့်သိမ်းခံထားတဲ့သူတွေဟာမလေးရှားမှာနေထိုင်ခွင့်ဗီဇာတက်တန်းကျော်သွားပြီးတရားမဝင်နေထိုင်တဲ့သူတွေဖြစ်တဲ့အတွက်ဖမ်းဆီးခံထားရတဲ့သူတွေဖြစ်ပါရယ်မြန်မာဆွေရကအသိမဲ့ပြုဖို့ညှင်းဆို့ထားတဲ့ရိုဟင်ဂျာဒုက္ခသည်တွေတော့ပြန်ပို့တဲ့အထက်မှာမပါဝင်ဘူးလို့ဒုက္ခသည်စောင့်ရှောက်ရေးအဖွဲ့တွေကပြောပါတယ်ရှင်အခုဆက်ပြီးတော့သတင်းစောင့်မတွေကိုတင်ပြပေးပါမယ်နှစ်ငါးလုံးလူလူလှုပ်ရှားမှုကြီးကိုဖော်ဆောင်လိုက်တာဟာပြည်သူတွေကစစ်အာဏာရှင်စနစ်ကိုမလိုလားဘူးဆိုတာကိုအထက်ကပြသလိုက်တာဖြစ်ပြီးထိတ်တန့်ရင်ဆိုင်ဖို့မဟုတ်တဲ့အကြောင်းဆန္ဒပြပွဲမှာအထက်ကပါဝင်တဲ့လူငယ်တွေကပြောပါတယ်မြန်မာစစ်ဆိုရဘက်ကအင်အားသုံးတိမ်နှင်းမဲ့အရေးအယောင်သတိပေးချက်တွေထွက်ပေါ်လာနေတဲ့အချိန်မှာပဲလူငယ်တွေကအခုလိုတုံ့ပြန်ပြောဆိုကြတာပါအခုခုဆိုရင်ကျွန်တော်တို့ဘက်အကြမ်းဖက်လိုက်တော့တို့ဘက်ကတော့ပြစ်ဖို့တော့များတယ်အဲ့တော့ကျွန်တော်တို့ဘယ်လိုပြောမလဲငိတ်ထန်းစွာပဲဆန္ဒပြရမှာပေါ့နော်ကျွန်တော်တို့အဲ့လိုပဲဟိုဟာဖြစ်တယ်ဒါပေမဲ့တို့ပြစ်မိတ်ပေးလာတိုင်းတည်းကျွန်တော်တို့ကအဲ့လိုမျိုးအကြမ်းဖက်ဖို့အကြမ်းဖက်ဖို့တော့မလိုတက်မလားတို့အဲ့နာမှာပြင်းနေပြီဆိုတော့ကျွန်တော်တို့ကလူစုလေးခွဲဝါလိုက်မယ်တခြားနေရာမှာတက်ပြမယ်เนาะအဲ့လိုမျိုးတော့ဖြစ်ဖို့လိုတာပေါ့เนาะတို့ပြစ်မိတ်ပေးထားတိုင်းလဲကျွန်တော်တို့ကတို့ပဲပြစ်ပြီဆိုရင်ကျွန်တော်ပဲဘယ်လိုပြောမလဲပြေးရမှာပေါ့တို့ကလက်နဲ့တင်တယ်လေကျွန်တော်တို့ကဘာမှမရှိဘူးအဲ့တော့တို့ပြည့်ရင်ပြည့်အဓိကအကြမ်းမဖက်ဖို့ပါပဲကျေးစတိုင်းနေရောထိတိုက်တွေ့ဖို့အခြေအနေရောကျွန်တော်တို့မှမရှိပါဘူးခင်ဗျာကျွန်တော်တို့လိုချင်တဲ့ဒီမိုကရေစီကလည်းသူတို့စီမှာမရှိပါဘူးကျွန်တော်ဒီကိုအပြင်ကိုထွက်လာခဲ့ရတယ်ဆိုတာကျွန်တော်တို့ပြည်သူတွေကကျွန်တော်ပြည်သူတွေဘယ်တော့ဆရာနာရှင်ကိုရှင်လဲရှင်မုံလဲဆရာနာရှင်စနစ်ကိုဘယ်တော့တာဆောင်နေလဲဆိုတာလူတွေဘယ်တော့အများကြီးရှိလဲဆိုတာသိနေချင်းတော့ဆန်သားကြောင့်နှင်ကားလုံးထွေထွေသပိတ်ကြီးကိုထွက်လာခဲ့ရပါဟုတ်ကြတော့ဒီကနေ့ဆန္ဒပြပွဲမှာအဓိကပါဝင်တဲ့လူငယ်တချို့ VOA ကိုပြောပြခဲ့တာပါဒီဆန္ဒပြပွဲတွေမှာအမှုပညာရှင်လူငယ်တွေလည်းအများပြပူပေါင်းပါဝင်ပါတယ် Hip Hop ဂီတချစ်သူတွေစုပေါင်းပြီးဆရာနာသိမ့်မှုကိုစန့်ကျင်တဲ့ဂီတလက်တန်းရုပ်စုပွဲရန်ကုန်မှာကျင်းပခဲ့ပါတယ် Rap Against Honda လို့နာမည်ပေးထားတဲ့ပွဲမှာတေးသောအလိုက်ကိုယ့်ရဲ့ခန်းစားချက်ကနေပေါ်ထွက်လာတဲ့စာသားတွေနဲ့တိစိုးဖျော်ဖြေကြတဲ့အကြောင်းပရိသတ်သတင်းကိုအခြေခံပြီးကိုအောင်ကပြောပြပါလိမ့်မယ်ရှင်ဆရာနာသိမှုကိုစန့်ကျင်တဲ့လူရန်စားအလွာတွေလည်းနေပေတီတီကလူမျိုးပေါင်းစုံပါဝင်လာကြပြီးတော့အဲ့ဒီထဲမှာ hip hop ဂီတနဲ့စန့်ကျင်လှုပ်ရှားသူတွေလည်းပါဝင်လာပါတယ်။ရန်ကုန်မြို့ကဂီတနဲ့စန့်ကျင်ဆန္ဒပြပွဲစနေနေ့ကကျင်းပတာမှာလူငယ်တော်တော်များများလာရောက်တာကိုတွေ့ရပါတယ်။ကျွန်တော်တို့မြန်မာနိုင်ငံက hip hop လူငယ်တွေအားလုံးပေါင်းစည်းပြီးတော့စစ်အာဏာရှင်အစိုးရကိုစန့်ကျင်တဲ့ပွဲပါ။ပြီးတော့ကျွန်တော်တို့ဒီလိုမျိုးပူးပေါင်းပြီးတော့ဟိုလူငယ်တွေပေါ့နော် hip hop blogger တွေလူငယ်တွေအားလုံးပေါင်းစုံပြီးတော့ဆက်လှုပ်ရှားသွားမှာပါ။ဖေဖော်ဝါရီလနေ့ကစစ်တပ်အာဏာသိမ်းမှုကိုလက်မခံဘဲမြန်မာနိုင်ငံတဝန်းကမြို့ကြီးတွေမှာဝန်ထမ်းတွေလုပ်ငန်းခွင်ပြန်မဝင်မဲ့အာဏာပြန်ဆန်ကြသလိုလမ်းမတွေပေါ်ထွက်ပြီးတော့လဲဆန္ဒပြကြတာပါဒီထဲမှာဆယ်ကျော်သက်လူငယ်တွေလည်းပုံစံမျိုးစုံနဲ့ဆန္ဒထုတ်ပေါ်တာကိုတွေ့လာရပါတယ်โอเคကျွန်တော်ဒီ rap ကလေဒီနေ့လုပ်တဲ့ပွဲကဆိုရင် freestyle နေပေါ့ freestyle ဆိုတာကလာတဲ့ beat ကိုလက်တန်းရွတ်ဆိုတာကိုသူတို့စိတ်ထဲမှာသူတို့ခေါင်းထဲမှာရှိနေတဲ့အတွေးတွေစိတ်ကူးတွေကိုလက်တန်းပေါ့ကာယံတွေကိုလက်တန်းထည့်ပြီးတော့တခါလဲဆိုရတဲ့ style မျိုးပါအဲ့ဒီ freestyle နဲ့ဒီပွဲလေးကိုစပြီးတော့ဗောနော် rap against danger ဆိုပြီးတော့ဒီနေ့မှစလုပ်ရှားတာပါဆန္ဒပြပွဲတွေကိုလူညိုရေးရဲတွေနဲ့စစ်တပ်ကအကြမ်းဖက်ပြိုကွဲမှုတွေရှိလာပေမဲ့ဒီဆန္ဒပြပွဲတွေအရှိန်အဟုန်နဲ့ဆက်ဖြစ်ပေါ်နေကြပါဆန္ဒပြသူတွေကရွေးကောက်ပွဲရလဒ်ကိုအတိမတ်ပြဖို့ဒေါက်ဆန်းစစ်ကြီးပါဝင်ဖမ်းဆီးကန်နိုင်ငံရေးသမားတွေကိုပြန်လွတ်ပေးဖို့နဲ့စစ်တပ်ကအသာစီးရယူရေးဆွဲထားတဲ့2008ဖွဲ့စည်းပုံဥပဒေကိုဖျက်သိမ်းပေးဖို့အစရာတွေတောင်းဆိုနေကြပါတယ်ခင်ဗျာမြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းတာကိုစန့်ကျင်တဲ့ဆန္ဒပြပွဲတွေနဲ့အတူအာဏာသိမ်းစစ်တပ်ခေါင်းဆောင်တွေကိုထောက်ခံတဲ့ဆိုပြီးအိန္ဒိယချင်းတရုတ်နိုင်ငံကိုကန့်ကွက်စန့်ကျင်တဲ့ဆန္ဒပြပွဲတွေလည်းအရှိန်မြင့်လာနေပါတယ်။
ပြီးခဲ့တဲ့သတင်းပတ်ကဒီကမ္ဘာကျွမ်းကမြန်မာရေးလှုပ်ရှားသူတွေတရုတ်နိုင်ငံတာယုံတွေရှေ့ကိုသွားရောက်ပြီးမြန်မာပြည်သူတွေနဲ့အတူရက်တီဖို့တောင်းဆိုတဲ့နိုင်ငံကလှုပ်ရှားမှုအဖြစ်နဲ့ကန့်ကွက်ခဲ့ကြတာပါ။ဝါရှင်တန်မြို့တော်မြန်မာတာယုံရှေ့ကဆန္ဒပြပွဲကိုတော့ကိုရိုင်းသတင်းသွားယူခဲ့တဲ့မတ်အင်ချင်းနိုင်ကသတင်းပေးပို့ထားပါတယ်ရှင်။မင်္ဂလာပါရှင်ကျမအင်ဂျင်နိုင်ပါအခုမြင်ရတဲ့ဝါရှင်တန် DC ကဒီတရုတ်တန်ရုံရှိကဆန္ဒပြပွဲကတော့မြန်မာနိုင်ငံနဲ့ပတ်သက်လို့တရုတ်ရဲ့ရည်တည်ချက်ကိုပေါ့နော်မြန်မာပြည်သူတွေကမလိုလားဘူးဆိုတာကိုထုတ်ဖော်ပြတာတဲ့အနေနဲ့ဆန္ဒပြနေကြတာဖြစ်ပါတယ်ဒီနေ့နိုင်ငံတကာမှာရှိတဲ့တရုတ်တန်ရုံတွေရဲ့ရှင်းမှာကျွန်တော်တို့နိုင်ငံတကာမှာရောက်ရှိတဲ့မြန်မာတွေကအားလုံးတစ်ပြိုင်တည်းတွားရောက်ဆန္ဒပြကြပြီးတော့ဖော်ထုတ်တာဖြစ်တယ်ဒီလိုဖော်ထုတ်ခြင်းအပြင်သူတို့တွေရဲ့တန်ရုံကနေတစ်ဆင့်ဒီအစိုးရအနေနဲ့စဉ်းစားလာလိမ့်မယ်မြန်မာတွေဟာအလုံးကြီးခံမနေဘဲနဲ့ဆက်အနာရှင်ကိုတညီတညီတော့တော်လန့်နေတယ်ဆိုတော့ကိုသူတို့သိသွားလိမ့်မယ်ဒီကမှာသူတို့ရဲ့ဆက်အနာရှင်ထပ်ပံ့မှုတွေရပ်တန့်လိမ့်မယ်လို့ကျွန်တော်ယုံကြည်လို့ပဲဒီကိုလာဆန္ဒပြတာဖြစ်ပါတယ有些山那边白嘛，前面到人家边包围那来追下吧嘞，啊，土特片，地根哈，地前人家到那来批吧嘞。都有边啊，就那边那个，伊们他妈保存的 resource 嘞 ，natural resource 嘞，个，都要入侵了，地路没有阿贝拉批的，就那都有个，就那路啊，阿路没西屋，都有个，就那路啊，都包没家屋，哎啦，就都有单有些嘛，山那边先批吧嘞。တရုတ်တန်ရုံရှိမှာဆိုရင်အခုဆိုရင်ဒီတရုတ်နိုင်ငံအနေနဲ့ပေါ့နော်အိန္ဒိချင်းနိုင်ငံအဖြစ်ရပ်တည်ဖို့တရုတ်လိုအင်္ဂလိပ်လိုရေးထားတဲ့စာရန်တွေကင်ဆောင်ပြီးတော့လဲဆန္ဒပြနေကြတာတွေ့ရပါတယ်အခုမြန်မာနိုင်ငံမှာလည်းဒီဆက်အနာသိန်းတော်ကိုစန့်ကျင်နေပေါ့နော်လူထုလှုပ်ရှားမှုတွေဟာတောင်းလျှောက်ဖြစ်နေတယ်ဆိုတော့ဒီအဲ့ဒီမှာလည်း generation Z တွေတက်တက်ကြွကြွနေပေါ့နော်သူတို့တကယ်ကိုပျောင်ပျောင်မြောင်မြောင်နဲ့ရဲဝဲဝဲပါဝင်တာတွေ့ရပါတယ်ကျွန်တော်တို့မျိုးဆက်သစ်ဆိုတာဒီပို့အမျိုးဆက်မှာဖြစ်တော့ကျွန်တော်တို့ခံစားတက်လာကိုချင်းစားတက်လာမမြတ်တက်တက်ခိုင်တို့လို့ရှိရင်တက်20ပဲရှိတယ်အသက်ပေးဆက်လာရတာကျွန်တော်တို့ဘလို့မှမခံပြီးတော့ရက်ချီမနေနိုင်ဘူးများ generation Z နေနဲ့ဆေးအနာရှင်မကြဆုံးမချင်းကျွန်တော်တို့လောက်တော့မှာပါသူတို့ဖိအားပေးတယ်ကျွန်တော်တို့ဘက်လှုပ်ရှားမှုကပူကြီးလာမှာပဲဆန္ဒပြပွဲကိုဥဆောင်စီစဉ်တဲ့သူတွေကတော့ဒီ anti dictatorship in Burma ဆိုရဲ ADB အဖွဲ့ကနေပြီးတော့ဥဆောင်ပြီးတော့ဒီ global action ပေါ့နော်ဒီ global action ဆိုရဲကမ္ဘာလုံးဆိုင်ရာလှုပ်ရှားမှုအနေနဲ့ဒီ Washington DC မှာနေမကဘူး New York နောက် LA San Francisco စတဲ့ဒီတရုတ်တန်ရုံနဲ့တရုတ်ကောင်စစ်ဝင်ရုံရှေ့တွေမှာပေါ့နော်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့တရုတ်ရဲ့ရည်တည်ချက်ကိုကန့်ကွက်ဆန္ဒပြတဲ့အနေနဲ့ Global Action Day ဆိုပြီးတော့သူတို့ကျင်းပနေကြတာဖြစ်ပါတယ်ဒီဆန္ဒပြပွဲမှာပေါ့နော်ရာသီဥတုအေးခန်းနေတဲ့ဈာတွေကလူတွေဟာပေါ့နော်ဒီတရုတ်နိုင်ငံရဲ့မူဝါဒနဲ့ပတ်သက်ပြီးတော့သူတို့လက်မခံကြောင်းပေါ့နော်အားလုံးတစုတစည်းတဲ့လာရောက်ဆန္ဒပြတာတွေ့ရပါတယ်ရှင်ကျွန်မအင်ဂျင်နိုင်ပါဆရာနာတင်ပြတဲ့နောက်ထွက်ပေါ်လာတဲ့နိုင်ငံတော်ဝန်ဆန္ဒပြပွဲတွေကိုလုံခြုံရေးအဖွဲ့တွေကပို့ပြီးတော့အင်အားသုံးဖြုတ်ခွင်းလာတယ်လို့အဖမ်းစီတွေနဲ့တိုက်စုံမှုတွေလည်းပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းတိုးလာနေပါတယ်။နိုင်ငံတော်ဝန်ဆန္ဒပြပွဲတွေအတွင်းမှာထိခိုက်ဒဏ်ရာရတိုက်စုံမှုတွေနဲ့အဖမ်းစီသတင်းတွေကိုမတ်တငီထိုက်ကစူးစီးတင်ပြပါလိမ့်မယ်ရှင်။ဆန္ဒပြပွဲတွေမှာအနာပိုင်တွေရဲ့အကြမ်းဖက်ဖြိုခွင်းမှုကိုမကြခဏတွေ့နေရတဲ့မန္တလေးမှာဖေဖော်ဝါရီလ20ရက်စနေနေ့ကတော့ရတနာဘုံတင်းမောချင်းမှာပြစ်ခတ်လူစုခွဲရာကြောင့်နှစ်ဦးသေဆုံးရပါတယ်ဦးခေါင်းကိုတနက်ကြီးထိမှန်သူတဦးနဲ့တဦးကတော့ဝမ်းပိုက်ကိုကြီးထိမှန်ခဲ့တာပါဦးကောင်တနက်ကြီးထိမှန်ခဲ့သူတေဆုံးတဲ့ဆိုရာကိုကုသပေးခဲ့တဲ့ဆရာဝန်ကအတည်ပြုပါတယ်
ဘလို့ကြီးစံသုံးခဲ့တယ်လဲဆိုတာကတော့ရှင်းရှင်းလင်းလင်းမသိရပါဘူးဖန်ခံထားသူအနည်းဆုံး30လောက်ရှိတယ်လို့ VOA သတင်းတောက်ကသတင်းပို့ပါတယ်ဖန်ခံထားရသူတဦးရဲ့မိသားစုဝင်ကလည်းအခုလိုပြောပါတယ်ဒီတိုင်းထွက်တာကိုဒီကားကြတယ်ဒီကားမရဘူးတိုက်တယ်လူတွေတိုက်တယ်လူတွေမရဘူးတဲရပါဖောက်ကန်ရိုက်ချက်တယ်ဒီမရောက်ကြဒီမရောက်ကြရိုင်းနေပြီမဟုတ်တယ်စနိုက်ပါရဲ့ဖွဲ့ထဲမှာပါလာမပါဘူးဒီနေ့သူ့ပါသူအဲ့ရက်ပြီးတော့ဒီနေ့ရက်ပါအောင်သွားခါတော့လာဒီနေ့အဘွားကြီးရောထိုင်းပြီးခဲ့တဲ့ဗုဒ္ဓနေ့ဖေဖော်ဝါရီလ18ရက်နေ့ကလည်းမန္တလေးရထားဝင်းမှာအလုံမဆင်းတဲ့ဝန်ထမ်းတွေကိုလုံခြုံရေးတပ်ဖွဲ့ဘက်ကညပိုင်းမှာပြစ်ခတ်လူစုခွဲပါတယ်ဒီပြစ်ခတ်မှုအတွင်းမှာလည်းအကူအညီပေးရေးဝန်ထမ်းတဦးပေါင်းမှကြီးထိမှန်ပြီးဒဏ်ရာရပါတယ်မန္တလေးမှာအကြမ်းဖက်ဖြိုခွင်းမှုနှစ်ခုစလုံးကတဲယူပို့ဆောင်ရေးလုပ်ငန်းတွေမှာဝန်ထမ်းတွေအလုံမဆင်းတာကြောင့်ပုံမှန်မလဲပတ်နိုင်တဲ့အခြေအနေနဲ့ဆက်ဆက်နေပါတယ်။ရန်ကုန်အပါအဝင်နိုင်ငံတော်ဝန်ကမြို့တွေမှာလည်းယထာဝန်ထမ်းတွေအလုံမဆင်းပဲဆန္ဒပြနေကြတာပါ။ကချင်ပြည်နယ်မြစ်ကြီးနားမြို့စစ်မှုဇုံရက်ကွက်လျှက်စစ်တပ်အပိစယုံမှာစစ်တပ်ကလာပြီးတက်ဆွဲတာကိုစန့်ကျင်ဆန္ဒပြကြတဲ့ဖေဖော်ဝါရီလ14ရက်နေ့တနင်္ဂနွေနေ့ကလည်းဆန္ဒပြသူတွေကိုလုံခြုံရေးအဖွဲ့ကမျက်ရည်ရိုးပုံသုံးတနက်နယ်ပြစ်ခတ်လူစုခွဲတာကြောင့်ထိခိုက်ဒဏ်ရာရသူတွေရှိတယ်လို့အဖမ်းစည်းလဲရှိခဲ့ပါတယ်ဖေဖော်ဝါရီလ19ရက်နေ့မှာလည်းမြစ်ကြီးနားဆန္ဒပြပွဲတွေအတွင်းအကြမ်းဖက်ဖမ်းဆီးမှုတွေရှိခဲ့ပြီးဖမ်းခံရသူတချို့ဒဏ်ရာရပါတယ်ဖမ်းခံထားရသူတွေနောက်ပိုင်းမှာပြန်လွတ်လာပါတယ်ဖေဖော်ဝါရီလ20ရက်နေ့စနေနေ့မှာတော့လုံခြုံရေးဘက်ကပိတ်ထားပေမဲ့ဆန္ဒပြပွဲတွေမှာရုံးရင်းစံကတ်မဖြစ်ဘဲငြိမ်းငြိမ်းချမ်းချမ်းရှိခဲ့ပါတယ်လမ်းပေါ်ထွက်ဆန္ဒပြပွဲတွေအစပိုင်းဖြစ်တဲ့ဖေဖော်ဝါရီလ9ရက်နေ့ကတော့နေပြည်တော်ဆန္ဒပြပွဲအတွင်ရဲကပြစ်ခတ်တာကြောင့်ဥကောင်းကိုတနက်ချီထိခဲ့တဲ့အသက်19နှစ်အရွယ်မတ်မြတ်အတွက်ခိုင်ကတော့ဖေဖော်ဝါရီလ19ရက်နေ့မှာတည်ဆုံကြောင်းစေယုံကတရားဝင်ထုတ်ပြန်ပါတယ်။တနက်ချီထိမှန်ပြီးကြတဲ့ကသတိပြန်မရတော့တာဖြစ်ပါတယ်သူကိုပြစ်ခဲ့တဲ့ကြီးကရာဘာကြီးစံလားကြီးအစ်စ်လားဆိုတာကိုစုံစမ်းမယ်လို့စစ်ကောင်စီပြောခွင့်ရကပြောထားပေမဲ့ခုချိန်ထိတော့ဘာမှမထုတ်ပြန်သေးပါဘူး။အီယာဝတီတိုင်းမြောင်းမြမှာလဲဖေဖော်ဝါရီလ16ရက်နေ့အင်္ဂါနေ့ကတပိတ်ပေါက်သူတွေကိုရဲတပ်ဖွဲ့ကအင်အားသုံးဖြိုခွင်းတာကြောင့်ဆန္ဒပြသူတချို့ကြီးထိဒဏ်ရာရပါတယ်။မွန်ပြည်နယ်မော်လမြိုင်မှာတော့ဖေဖော်ဝါရီလ12ရက်နေ့ကဆန္ဒပြလူအုပ်ကိုရဲကပြစ်ခတ်လူစုခွဲပါတယ်။တချို့ထိခိုက်ဒဏ်ရာရသလိုဖမ်းခံရသူတချို့လည်းရှိခဲ့ပါတယ်။နိုင်ငံတော်ဆရာနာသိစန့်ကျင်ဆန္ဒပြပွဲတွေမှာထိခိုက်ဒဏ်ရာရမှုဖမ်းဆီးခံရမှုဘလောက်ရှိသလဲဆိုတာတိတိကျကျမသိရပါဘူး။ဖန်ထားသူတွေနဲ့ပတ်သက်ပြီးအနာသိစစ်ကောင်စီဘက်ကသတင်းမထုတ်သလိုနိုင်ငံပိုင်မီဒီယာတွေကလည်းမဖော်ပြပါဘူး။နိုင်ငံပိုင်သတင်း MRTV ဟာသတင်းမှားတွေထုတ်လွှင့်နေတယ်ဆိုပြီးဆန္ဒပြသူတွေကလည်းကန့်ကွက်ဆန္ဒပြနေကြတာပါ။လက်ရှိဆန္ဒပြပွဲတွေမှာအကြမ်းဖက်နှိမ်နှင်းခံရတဲ့အသေးစိတ်အခြေအနေတွေကိုတော့ဆန္ဒပြသူတွေကိုယ်တိုင်မှတ်တမ်းရိုက်ယူဖြန့်ဝေမှုတွေပြည်ရင်းပြည်ပမီဒီယာတွေကသတင်းရယူဖော်ပြမှုတွေကိုအခြေခံပြီးတန်ရာရမှုဖမ်းဆီးခံရမှုတွေကိုစူးစီးဖော်ပြနေကြတာဖြစ်ပါတယ်။အကျဉ်းသားများကူညီစောင့်ရှောက်ရေးအဖွဲ့ AAPP ကတော့ဖေဖော်ဝါရီလ1ရက်ဆင်အနာသိမ့်မှုနောက်ပိုင်းဖမ်းခံထားရသူ400ကျော်ရှိတယ်လို့ဖော်ပြထားပါတယ်ရှင်။ဒီနေ့အတွက် VUTV သင်လွှာအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ရဲ့ VUTV အစီအစဉ်တွေကိုနေ့စဉ်ည9နာရီတိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးနောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်ထိအချင်းချင်းထပ်မံထုတ်လွှင့်ပေးပါရစေ။ VUTV သင်လွှာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ။ကျမခင်ဗျူထွေးပါရှင်။